တာရွေးမပြောနဲ့လေတစ်ဖက်ကဒိုင်ညစ်တာထည့်ပြောဦးဗျာဘာအောင်ညစ်တာဘာဒိုင်အောင်ညစ်ရဟုတ်တယ်လေဟမ်ဟေ့အောင်ညာမန်ယူရှုံးလို့ညစ်နေတာနော်ဟာရှောင်းတာရွေးမပြောနဲ့လေတစ်ဖက်ကဒိုင်ညစ်တာထည့်ပြောဦးဗျာဘာအောင်ညစ်တာဘာဒိုင်အောင်ညစ်ရဟုတ်တယ်လေဟမ်မင်းတော့ဆုံးတာကွာခမဟဲ့လူခမလက်မပါနဲ့နော်ဒီမှာမန်ယူဆိုတာတစ်ချိန်ကဖယင်းဗျဟဲ့အလူပါရွှေတိဆောင်တာလာပြောနေတယ်ရှုံးတာပဲဟဲ့ဟေ့အောင်ထပ်ပြီးတော့ပြောမယ်မကြောက်လို့ရှုံးတာကွာဟုတ်တယ်ကွာဟာဟဲ့လူလေဟဲ့လူခမမပြောနဲ့ပြောနေတော့မပြောလို့ရမလားကွာဟဲ့အဲ့မန်ယူငါတို့ညယုံပြီးတော့လောင်းလိုက်တာငါတို့လောင်းကြီးရှုံးရတယ်ဟေးဒိုင်နဲ့အကြီးကွာလို့တင်းနေတာနော်အခါရာကြီးလောင်းလို့ဆိုဟာညာသွားပြီဟဲ့တော့စိုက်ကားသမားစကားပြောတော့ရလောက်လိုက်စမ်းမိုက်လားမင်းမိုက်ထွက်လိုက်မင်းအဲ့ဒီကိုထွက်လိုက်စမ်းရထွက်ဖို့ထွက်လိုက်ပါခုမှကြောက်နေတယ်ထွက်မရှိတော့ထွက်လိုက်စမ်းပါထွက်လေထွက်လေဘာဖိုင်လဲထွက်လေလာမင်းလာဘာဖြစ်လဲထပ်တော့ဘာဖြစ်လဲရှင်းလို့စားတာဟမ်စားဟုတ်ကဲ့ဟာစားလားဟုတ်ပြီမရုပ်ပဲဖုန်းတယ်တော့ဘာဖြစ်လဲနော်အလွေပါကျွန်တော်မီးပြက်လို့ညအိပ်ပျော်သွားချက်ပြောကွာမီးပြက်လို့အိပ်ပျော်သွားတာဘာမှမသိလိုက်ဘူးကျွန်တော်ဘာမှမသိလိုက်ဘူးဟုတ်ကဲ့လာဘာဖြစ်လဲဒိုင်ညစ်လို့တော့မဆိုဟိုအလုံးကရရမှာလေဒီຢာနဲ့ပြန်ကြည့်လိုက်လို့သူတို့မပေးတာဟာလားဟာရတယ်ဒီလားမင်းတို့တော့ငါပြောမယ်အိမ်ကမင်းတော့ဖြည့်နေတယ်ဖြည့်လို့ရတယ်နော်မင်းရောမဖြည့်နဲ့